xin ý thêm nhẹ nhàng lại chị bà rồi cái gì YouTube như này YouTube cho lại nó cái bằng cái bằng xin cái bằng mà xin anh kể lý với cái bia mình cái đồng liên á chắc không chỉ có sẽ chào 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 về liên á chào chào về gì mà nó chào về chú lại ba ô em lên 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 ô mẹ má lưu xin nói mẹ lưu xin nói mẹ không tiêu tôi này tao lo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  chị giống hả chị giống là nào nào xong let's see you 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 tôi đi à phi mày tôi phi mày tôi phi mày say you who say you ok cảm ơn anh đấy đấy tăng kỳ cao nữa tăng kỳ cao nữa là đâu này đi đi khảo chúng ta chỉ chạm vào những cái điểm mà trên là công việc luôn này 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 ไปเลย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 ไปเ
နှလုံးကမင်းနဲ့ကိုလားယူနဲ့အိုင်နဲ့ရှင်းဆုံးနှလုံးလားရှင်းဆုံးနှလုံးပါငါသူဟုတ်နေငါတေကျုပ်နှလုံးဟုတ်တယ်နဲ့တူတယ်နှလုံးကကျမကျမမိမအချင်းချင်းလူချင်းဟုတ်ပါဘူးအပြန်အလှန်ချစ်သူမိမတကယ်ချင်းဘာလဲနှစ်ယောက်လားနှစ်ယောက်တဲ့အိမ်မက်ဟုတ်တယ်ရေးတာရေအဲ့လေလေလာဖမ်းလေလေလာဘာလဲအဲ့လိုပဲပြပါလေဟုတ်တယ်3ပါရွေးရမှာတန်တန်9988 7ဟုတ်7အဆောင်ပုံစံဤအာဘာဖျားတွေရရမှာအလုံးကြီးအတွက်မလားလားစိတ်မရှင်ပါးစပ်ကသာပြောလိုက်ဘယ်နဲ့လုံးနိုင်လားငါလုံးရည်အတွက်ကအလုံးရည်အတွက်ဘယ်လောက်လဲမာအဆောင်ဘယ်လောက်လဲ၄လုံး၄လုံးဟုတ်ကဲ့၄လုံးပထမဆုံးတစ်ခုကနံပါတ်၁ကရေရေဟုတ်ကဲ့ဒုတိယတစ်ခုကဒုတိယရေမရေရွက်ရေဘောဟုတ်တယ် yes ဝေါ ဝေါရေဘောရေဘောမင်းရောမင်းရောပြီးရောငင်းတော့လေးငင်းတော့ဟောအိလောင်တယ်ပဲလက်လက်ပြောတတ်ပါဘူးဟုတ်တယ်ဆရာတို့အတွေ့အကြုံများဟာရေးရအောင်ရေးကြမလဲလင်း1 2 3 4 8 9 10 2 2 2 2လွယ်မယ်ထင်တာပဲဟဟလားနည်းနည်းလားနည်းနည်းအစားအစားညာ1 2 3ဘာသားလို့တို့စားချင်တာလေးလုံးလေးလုံးအလူရွှေကြီးနှလုံးအမဲဟုတ်ကလမဲအမဲမဲသားလုံးအမဲသားကျော်ဟုတ်တယ်ဟုတ်ပါဘူးညာတိုင်းတော့ကြည်ရတယ်လေညာချင်တယ်ဘယ်လိုလဲကြည်တာတိုင်းလဲတိုင်းလဲကဘူးကြည်တာလို့အမဲကြီးကြီးကမတ်မီတိုင်းလဲကဘူးကြည်တာ3 4 8 9 10 How you doing? 4 Don't
လူအသုံးဆောင်ပစ္စည်းတဲ့ဘယ်နှလုံးလဲ၅လုံးနောက်ဆုံးနှလုံးအေးရလိုက်ကအေးကလိုက်ကအလေလုံးအာစမတိပါပါထိတ်ဆုံးဒါရလားစတဒါရစာမပြောတတ်တာကြပါ့။အဲနေမစားတောင်းကဲဟေးဝေးဟေးဒီအေးဘာကြီးလဲမီအရေးပန်းချင်တော့မှခတ်တယ်နော်ဘာကြီးအရေးပန်းချင်တာခတ်တယ်ခတ်တယ်ချင်တော့ချင်တော့ချင်တော့ပြီလားအေးချင်တော့အရေးပန်းချင်တော့ဟုတ်တယ်ချင်တော့မှပြောချင်တာဟုတ်ပါလေအရေးပန်းလေးနေနေလေးဟုတ်အရေးပန်းချင်တော့ခတ်တယ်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 ဟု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 တ်တယ်နောက်ဆုံးတစ်ခုတည်းနေရဲ့နောက်ဆုံးတစ်ခုကအမတ်ပတ်နေနေဟုတ်တယ်ဟုတ်တယ်အခုကဇင်းတို့နင်းတို့ကအမတ်တမတ်သားတယ်အခုဒီတစ်ခုကြလို့ရှိရင်မပတ်နေနေနေကမိကုန်းတစ်ခုတည်းကိုအပြိုင်တိရုပ်ပြရမှာအဲဆလတ်နဲ့တစင်းနဲ့ခတ်မယ်ခတ်မယ်ဒီကလေးလို့များကန်ကောင်းလို့ဆလတ်တို့နိုင်သွားရင်နောက်ထပ်တစ်ခုထပ်ပြန်ရအောင်ဟုတ်နာမပတ်ထားမပတ်ထားစိုက်ကြရေးကိုမကိုမစိုက်တာရေးဘာငါယူရမလဲစိုက်တာရေးခြေရအောင်မသမီလက်ဖြေမှာအမတ်တစ်ခုကိုနေရပြလိုက်ရမှာနော်အင်းရှုံရိုက်ပြလိုက်ရအောင်မစိုက်တာကိုရဲဝေးရခါကြာဟိုင်ဟိုင်ဟဲ့ချူဆုံးချူဆုံးဟီလေးမိုင်ရေတော့လေးပြပါတော့မလေးလုံးသာစားယူဆုံးယူဆုံးပါလေဟုတ်ယူဆုံးပါလေဟုတ်အဲ့နောက်ဆုံးလေးချုံချောင်းတရားချောင်းလိုမက်တက်ကဟီယူဆုံးစပြေတီချောက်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 ရိုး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 လေးချက်တစ်ဆယ်လေးတစ်ဆယ်အလေးလေးချက်ဆယ်ဆယ်လေးချက်တစ်ဆယ်ဟိုးရဲဟိုးရဲဟာတတ်ထူပါတတ်တော်ဟာတတ်တော်ဟာဟုတ်ရဲထိတ်ကယောတန်းတန်းတန်းလေတန်းလေတို့ရေးပြောလိုက်တယ်ဟုတ်တယ်ဘယ်လိုရေးစမ်းထားရလဲတောင်းလို့ပြောရင်ဒါဒီဘက်ပြောရဲနော်ဘယ်တော့ရေးညွှန်ရအောင်ဟာမကရတော့ဘူးဘာဘုံတော့ငါတို့ပြတယ်လိတ်တော့တယ်တောင်းတယ်ဘာဘုံတော့ပြဦးတော့မပြဘူးလို့လဲဆိုတောင်းဦးတယ်အတန်တော့ရတယ်ဘာသာအတန်ကျဲခြင်းကဒီမှာအရင်အတန်ကျဲတော့တယ်ကျွန်တော်တောင်းဦးတယ်ဘယ်နဲ့ကြားပါကြားပါသေးတယ်ကဲကျေးဇူးပေးတာလေးပါအဲ့တော့ပြတ်တန်အောင်ဇင်းနေနေလေးဖြစ်သွားပြီအဲဒီလိုဆဲလိုလုံးချရရတော့ကျွန်တော်ကတော့မပန့်လေးခေါင်းသွားပြတန်းအောင်ပြရရတန်းတန်းပြအောင်တန်းပြတပည့်ရရင်တူတူပဲဒီဘက်ပါပြမပန့်ပြောနေတဲ့အချိန်ဒီဘက်လင်းလည်းပြောနေတန်းတော့တန်းကျဲသွားတန်းတော့ဝါလဲရကြတော့မမေတန်းကျဲကဒီချိန်မှာတော့ဝင်သွားပြီဆိုတော့ပြန်ပြောရအောင်ဘာလဲပြတ်တော့ဘာလဲအုတ်ခွက်လားဘလက်ပင့်တချင်းနဲ့ပကံကားကားပြပါဟဲ့ကဲကဲလှုပ်လိုက်တော့လင်းလှုပ်ကဒီမှာကရကျန်းနေပကံကားတယ်ပကံကားတယ်ဘလို့ဘလို့ပကံကားပေါင်လေးကပေါင်လေးကဟဲ့လားဒီလိုလားလှုပ်လှုပ်ရောပကံလားလှုပ်လေးလေးပကံကားဘာတမလှုပ်လို့အဲဘာလို့လိုက်ဘာလို့ဒီလိုလဲပကံကားလှုပ်လှုပ်ရင်လှုပ်လို့အဲကတ်လို့ရင်ကတ်လို့ရင်ဒီလိုလမ်းတယ်အဲအဲသူရရောပကံလေအဲဘလို့မလိုက်ဘူးလေဘလို့မလိုက်ကြတော့မလိုက်ထက်တာပုံတော့ဟဲ့ဟဲ့ဆက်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 ဆ